လာမယ့်နှစ်မှာပြောင်းလဲမဲ့တင်ယိုတဲ့အတွက်ဆရာဆရာမတွေကိုနှွေရသည့်သင်တန်းပို့ချရမှာကျန်းမာရေးဝန်ကြီးဌာနနဲ့ပူးပေါင်းပြီးကျန်းမာရေးစင်တာတွေထားဖို့စီစဉ်ထားပါတယ်ဒီသတင်းကိုစုစုတွေကပေးပို့ထားပါတယ်ရှင်ပညာရေးဝန်ကြီးဌာနကအကောင့်ထေဖော်နေတဲ့ KG Plus 12ပညာရေးစနစ်တင်မှာလာမယ့်ပညာသင်နှစ်မှာဆိုရင် Grade 4, Grade 7, Grade 10စတဲ့အတန်းတွေကိုသင်ယူသင့်တဲ့ပြောင်းလဲသင်ကြားပေးတော့မှာပါ။သင်ယူသင့်တဲ့ပြောင်းလဲသင်ကြားမယ့်အတန်းတွေအတွက်နွေရာသီကာလမှာဆရာဆရာမတွေကိုနှစ်စဉ်သင်တန်းပို့ချပေးနေပါတယ်။ဒီနှစ်နွေရာသီကာလကသင်တန်းပို့ချစဉ်ကာလအတွင်းအပူချိန်လည်ကဲမှုကြောင့်ဆရာဆရာမစင်ဦးတည်ဆုံမှုတွေရှိခဲ့တဲ့အတွက်လာမယ့်နှစ်မှာပြုလုပ်မယ့်သင်တန်းတွေမှာကျန်းမာရေးနဲ့အကစားဝန်ကြီးဌာနနဲ့ပူးပေါင်းပြီးကျန်းမာရေးစင်တာတွေထားရှိတော်မယ်လို့ဆိုပါတယ်။တက်ဆိုင်ရာဒီဟိုဘော training center တွေမှာဆရာတို့ကကျန်းမာရေးစောင့်ရှောက်မှုကျန်းမာရေးဝန်ကြီးဌာနနဲ့ပေါင်းပြီးတော့တေချာပေါက်ပို့ပြီးတော့မှအခုကတော့ဒီစင်တာကဆေးရုံနဲ့နေရင်ဒီမှာလာမဖွင့်ဘူးဆေးရုံမှာရှိနေတဲ့အတွက်လူဝင်အရေးပေါ်ဆိုရင်ဆေးရုံကိုပြေးခဲ့ပါဆိုတာမျိုးလုပ်ထားတာနောက်နေ့ကြရင်တော့တတ်နိုင်သမျှအဲ့ဒီဒီ head နဲ့ပတ်သက်တဲ့ service ကိုပေးနိုင်မှုဆရာတို့လုပ်မယ်။ဒီနှစ်တည်းပိုရောက်အောင်ပေါ့လေ။အဲ့ဒီအတွက်ဆရာဆရာမတွေကိုလည်းကျန်းမာရေးအသိပညာပို့ပေးဖို့လုပ်ထားတယ်။တင်ယူသည့်ပြောင်းလဲမဲ့အတန်း၃တန်းအတွက်လက်တလောမှာတင်ယူညံ့တဲ့ရေးဆွေးနေတာဟာ BC လူနီပါရှိနေပြီဖြစ်ပါတယ်။အမျိုးသားတင်ယူညံ့တဲ့ committee ကတင်ယူတွေကိုအတည်ပြုပြီး test book တွေ t-shirt guide တွေကိုပုံနှိပ်တာတွေလှူဆောင်တော့မှာဖြစ်ပါတယ်။ t-shirt guide တွေပြီးကနေဒီ setting မှာလာကုန်မှာအကုန်လုံးပြီးဖို့ရှိတယ် grade 4 17နော်အဲ့ဒါ textbook တွေ t-shirt guide တွေအကုန်ရေးလို့ပြီးကနေနေပြီနော်ပြီးကနေနေဆိုတာအဲ့မှာ national curriculum committee ကအဲ့ဒီ September လနောက်ဆုံးလကုန်မှာအကုန်ဒါတွေလက်ခံရပြီးရင်တို့က approve ဖြစ်ရင်ဆရာတို့က pass တင်ပြီးတော့မှရရုံပဲဆရာဆရာမတွေကိုနှွေရသီမှာသင်တန်းပို့ချပေးမှဇွန်လမှာကျောင်းတွေစောင့်ဖွင့်တဲ့အချိန်မှာသင်ယူသစ်တွေကိုအချိန်မီသင်ကြားနိုင်မှာပါလာမယ့်ပညာသင်နှစ်မှာပြောင်းလဲမယ့်သင်ယူသစ်အတွက်တနိုင်ငယ်လုံးမှာရှိရမူလာတန်းများအလေတန်းများအထက်တန်းများအစတဲ့ဆရာဆရာမလေးသင်ခွေကိုနွေရသည့်ကျောင်းပိတ်ရဲ့ကာလမှာသင်တန်းပို့ချတော့ဖို့အစီအစဉ်ထားပါတယ်။ကျွန်မကတော့စုစုတွေ့ပါ